စာဆိုလဲစိတ်မပါလူကြီးကျုံဆိုတာဖြစ်ဖို့ဝေးပြီလေလူငယ်တန်းလေးကြအိမ်မလဲခွာစားတနေ့ကုန်ထိုင်ငိုတော့ငုတ်ဖို့မရတဲ့ကောင်းလေးစိတ်ပူစရာမလိုပါဘူးဟောဆိုတာဒီတိုင်းပဲလူသူမသိပတ်စံမရှိတဲ့တနေ့ကကောင်းလေးနေလေစားအိမ်ပြန်စားပြီးစားသင်္ကန်းပြန်ရောက်တဲ့ခေါင်းငါဟာခံရဲ့နောက်ခုန်တန်းရဲ့အောက်မှာငုတ်တုတ်ကလေးမိုင်းအိမ်ငိုင်းမိချင်းအတမ်းမိုင်ဆရာမရေရွှေချိန်လုံးခါစားရပြီဒီကနေ့ရုံးကန်မရောက်လို့တော်သေးလာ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 ကျော်လုံးကဖြတ်တန်းခဲ့တာနေရာဆုံးလူဆုံးပေါင်းတင်တတ်ပြီလေဒါပေမဲ့ခဏခဏခင်လူလေးတွေမျိုးကြီးထဲမှာဒီလူဟာမကြမကြတဲ့ခွဲရပြန်နေစိတ်ပူစရာမလိုပါဘူးဟောဆိုတာဒီတိုင်းပဲပြင်သူမရှိပတ်စံမရှိတဲ့မျိုးပြကကောင်းလေ Yes ဆိုင်မှာထိုင်နေရင်ဟိုဒီရှောင်းနေမိခြင်းငါဆိုင်ငံရဲ့တောင်းမုံပြပြမိအောင်တစ်ခွက်ပြီးတစ်ခွက်ငါတောင်းလိုက်မိခြင်းပတ်စံမပါဘဲနေပုံဆိုင်ထိုင်လိုက်မိပြီဆိုင်ရှင်ကြီးကြွေအောင်ပေးလို့တော်သေးလာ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 ဒီလိုနဲ့သက်တွေရဒီဝန်တန်းလာစားချွေတာကဖွေရှာစူဆောင်ရပြန်နေတသက်လုံးသိမ်းလာသည်များပိုင်ဆိုင်တာတွေဝေမျှဖို့ရလူပြိုကြီးအပေါင်းအသင်းမရှိလို့တော်သေး